မြင်လာပါတင်ကြီးတချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ပြောပြပေးသွားမယ်အကြောင်းအရာကတော့တသက်မှာတခါတော့ကြည်တဲ့အကောင်းဆုံးဘောလီဝုဒ်ကားရီကြောင့်ပဲဖြစ်ပါတယ်အခုချိန်မှာဆိုရင်တော့ဘောလီဝုဒ်ရုပ်ရှင်ကားရီရဲ့အရှိန်အဝါကအလွန်များကြီးထွားလာပြီးကမ္ဘာရုပ်ရှင်လောကထိပေါက်ရောက်နေတာအလုံးအသိပဲဖြစ်မှာပါဒီထဲမှာမှာဘယ်ရုပ်ရှင်ကားရီကလူပြောများပြီးအကောင်းဆုံးရုပ်ရှင်တွေဖြစ်မလဲဆိုတာကိုကြည့်လိုက်ကြရအောင်ပါအခုပြောပြပေးသွားမယ်ဇကာရီနာမည်ကိုအတန်ထွတ်မှားသွားခဲ့သည့်ရှိသောနားလေပေးကြဖို့ကြိုတင်တောင်းဆိုချင်ပါတယ်ရှင်ကဲလိုက်ကြရအောင်နမတ်ကိုဖက်မပ်ဒီဖက်မပ်ဒီရုပ်ရှင်ကဟာတကယ့်သမိုင်းရာဇဝင်ကိုအခြေခံပြီးရိုက်ကူထားတဲ့ဒရမာကားမျိုးစားပဲဖြစ်ပါတယ်ဖက်မာဘီရုပ်ရှင်ဟာရုပ်ရှင်ရိုက်ကူးရေးစတင်စဉ်အချိန်ကလေးကပြဿနာမျိုးစုံတက်ခဲ့ရပြီးအငင်းပွားဝဲကိစ္စရပ်တွေဖြစ်ခဲ့တဲ့ရုပ်ရှင်တကားတကားလည်းဖြစ်ပါတယ်။ဒီရုပ်ရှင်မရိုက်ကူးခင်ချိန်မှာဒေသခံလူတွေကရာဇဝင်တွေကစိုးတွန်းရက်စက်တဲ့ဘရင်တယောက်ကိုမင်းသားဖြစ်ဇလန်းပြောင်းရိုက်မှာကိုစိုးရိမ်မှုတွေရှိနေခဲ့ပါတယ်။ဒါပေမဲ့လည်းရုပ်ရှင်ကထွက်လာတဲ့ချိန်မှာတော့သူတို့ရဲ့စိုးရိမ်ပူပန်မှုတွေကဖြေလျော့သွားခဲ့ပြီးဒရိုက်တာကိုတော့ချီးကျူးခဲ့ကြပါသေးတယ်။ဖက်မာဘီရုပ်ရှင်ကလွန်ခဲ့သောနှစ်ပေါင်း900ကျော်ကမွတ်စလင်ဘရင်တပါးနဲ့အဟိန်းဘီမီဘီယာတပါချာကတကယ်အဖြစ်ပြက်ကိုရိုက်ကူးထားတာပါအဆိုပါဘီရင်ဟာရက်ဆက်ကြမ်းကြုတ်လို့နဲ့ဘီရင်တပါဖြစ်ပြီးတော့အနိုင်ကျင့်မှုတွေညှင်းမဲ့နှိမ့်ဆက်မှုတွေကိုဇက်တိုက်ပြုတ်လုခဲ့တဲ့ဘီရင်တပါပဲဖြစ်ပါတယ်ပြဿနာတွေအားလုံးကြားကယုံတင်ပြသခဲ့တဲ့ဖက်မာဘီရုပ်ရှင်ဟာ2019ခုနှစ်ရဲ့အကောင်းဆုံးရုပ်ရှင်ကားတကားဖြစ်ခဲ့ပြီးတော့ဝင်ငွေများစွာလည်းရရှိခဲ့တဲ့ရုပ်ရှင်ကားတကားပါစက်ဝင်ခန်းတွေမှာအသုံးပြုတဲ့ဆက်တွေနေရဲ့ကြီးကျယ်ခမ်းနားမှုကိုဒီရုပ်ရှင်ကားထဲမှာမြင်တွေ့ရမှာပဲဖြစ်ပြီးတော့ဇက်ကောင်တကောင်ကျင်းစီရဲ့စိတ်နေစိတ်ထားတွေကိုလည်းအသေးစိတ်ချေမုံပြသထားတာကိုမြင်တွေ့ရမှာပါဝေဖန်မှုတွေမြင့်တက်လာတာကြောင့်မူလရိုက်ကူထားတဲ့ရုပ်ရှင်ရဲ့မိနစ်20ကျော်ဟာဖြတ်တောက်ခံခဲ့ရပါတယ်တကယ်လို့သာအဆိုပါမူလရိုက်ကူထည့်သွင်းထားတဲ့မူလမိနစ်20လောက်ကိုမဖြတ်တောက်ခဲ့ဘူးဆိုရင်တော့ဖက်မာဘီရုပ်ရှင်ဟာဒီထက်ပိုကောင်းလာစရာရှိတယ်လို့လည်းရုပ်ရှင်ဝေဖန်ရေးဆရာတွေကထောက်ပြပြောဆိုခဲ့ပါတယ်နံပါတ်8ကတော့ Bejerangi Bijan အိန္ဒိယနိုင်ငံဒေလီမြို့မှာပွဲတော်တစ်ခုဆင်ရင်ကျင်းပနေတဲ့အချိန်တခုမှာတော့ပဝန်းလို့ခေါ်တဲ့လူတယောက်လည်းရှိနေခဲ့ပါတယ်။သူလည်းအဆိုပါပွဲတော်ကိုလာရောက်ဆင်နွှဲတဲ့သူတယောက်ဖြစ်ပြီးတော့သူ့အနီးနားမှာသူ့ကိုစိုက်ကြည့်နေတဲ့၆နှစ်အရွယ်သားရှိတဲ့ကလေးမလေးတယောက်ကိုတွေ့ခဲ့ပါတယ်။သူဟာအဆိုပါကလေးမလေးကိုဂယုဏတက်မိပြီးတော့အစားအသောက်တွေကိုဝယ်ကျွေးခဲ့ပါတယ်။သူအိမ်ကိုပြန်ရမှလည်းအဆိုပါကလေးမလေးကနောက်ကတကောက်ကောက်လိုက်လာခဲ့တဲ့စောင့်ဝင်ကန်နေတဲ့မက်ဂျရန်ကီပိုင်ချန်ရုပ်ရှင်ကိုစာဖွင့်ထားခဲ့ပါတယ်။ဒီရုပ်ရှင်ဟာဘောလီဝုဒ်ရဲ့ထင်ကြရခန်းသုံးခန်းနင်းသားတွေကတယောက်ဖြစ်တဲ့ Slap Mankan ပါဝင်တယောက်ဆောင်ထားတဲ့ရုပ်ရှင်ကားကောင်တကားပဲဖြစ်ပါတယ်။ Slap Mankan ဟာသူ့အိမ်တီလိုက်ပါလာခဲ့တဲ့အဆိုပါလမ်းပြောင်းနေရှာတဲ့ကလေးမလေးရဲ့အိမ်ပြန်ခီးလန်းကိုလိုက်ပို့ဖို့အတွက်စ조사ခဲ့စဉ်မှာကြုံတွေ့လာခဲ့ရတဲ့အခက်အခဲတွေအဖြစ်ပြက်တွေကိုရိုက်ကူးတင်ပြထားတဲ့ရုပ်ရှင်ကားကောင်တကားပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံထဲကိုရောက်ရှိနေတဲ့ပါကစ္စတန်ကကလေးမလေးတယောက်ရဲ့အိမ်ပြန်လမ်းခီးကလည်းတင်တဲ့လောက်မလွယ်ကူခဲ့ပါဘူး။တန်ယုံကိုသွားပြီးအကူအညီတောင်းခံခဲ့ပေမဲ့လည်းအဆင်မပြေခဲ့လို့လန်ခုလက်မှာပဲအဆိုပါကလေးမလေးကိုရောင်းစားခံလိုက်ရတဲ့အဖြစ်ပြက်တွေကိုရင်ဆိုင်ခဲ့ရပုံတွေကိုလည်းစိတ်မောပဲကြည့်ရှုခံစားနိုင်မဲ့ရုပ်ရှင်ကားတကားပါ။နေနမိတ်တွေ၊စီးတွေ၊ဘောင်တွေချားထားပေမဲ့မေတ္တာတရားဆိုတာကတကဘာလုံးနဲ့သက်ဆိုင်နေတဲ့အရာတစ်ခုဖြစ်တယ်ဆိုတာကိုကောင်းကောင်းကြီးပြသထားတဲ့ရုပ်ရှင်ကားတကားလေးဖြစ်ပါတယ်။နံပါတ်9ကတော့ Dangle ။ Dangle ရုပ်ရှင်ဟာလေမင်းသားအမေခန်ရဲ့နာမည်ကျော်ရုပ်ရှင်ကားတကားပဲဖြစ်ပါတယ်။ဒန်ကန်ရုပ်ရှင်ထဲမှာတော့မင်းသားအမေခန်ကနဗန်းသက်တဲ့အာကစားကိုယူသွတ်ဆွဲလန်းနေတဲ့ဖခင်တယောက်ဖြစ်ပါဝင်တယောက်ဆောင်ထားပါတယ်။သူကိုယ်တိုင်ကနဗန်းသမားတယောက်မဖြစ်ခဲ့ရပေမဲ့သူမွေးလာတဲ့တားယောက်ျားလေးတွေအလဲကြရင်တော့အိန္ဒိယနိုင်ငံရဲ့ရွှေစစိတ်ဆုရနဗန်းသမားတယောက်ဖြစ်အောင်ပြုစုပျိုးထောင်ပေးရမယ်လို့ရွေကျက်ကြီးကြီးမားမားထားခဲ့တဲ့သူတယောက်ပါ။ဒီလိုမျိုးရွေကျက်ထားခဲ့ပေမဲ့လက်တွဲဘွားမှာတော့ကန်ကျမကသူ့ကိုမျက်နှာသာမပေးခဲ့ပါဘူး။တားယောက်ျားလေးလိုချင်လို့နေတဲ့သူစီကိုတားယောက်ျားလေးတယောက်မှမမွေးလာသေးတဲ့အပြင်မွေးလာများသားသမီးတွေကလည်းမိန်းကလေးတွေကြီးပဲဖြစ်နေခဲ့ပါတယ်။ဒါကြောင့်သူ့ရဲ့ရွှေတစိတ်ဆုရနဗန်းသမားကြီးအိမ်မက်ကိုဆွန့်လွတ်ခဲ့ရပြီးတိတ်မကြခင်မှာပဲလက်လျှော့ခဲ့ရပါတယ်။ဒါပေမဲ့သူ့ရဲ့မျောလင်းချက်တွေပြန်လည်တောက်ပလာစေမဲ့အဖြစ်ပြက်တစ်ခုကိုတော့သူတွေ့ရှိခဲ့ရပါတယ်။ဒါကတော့သူ့ရဲ့သမီးကြီးနှစ်ယောက်ဟာသူတို့ကိုလိုက်လံနှောက်ယှက်နေတဲ့ယောက်ျားလေးတွေကိုလှလှပပတိုက်ခိုက်နိုင်ခဲ့တာပဲဖြစ်ပါတယ်။အဆိုပါဖြစ်ရကိုကြည့်ပြီးတော့ဖခင်ကြီးရဲ့မျောလင်းချက်တွေပြန်လည်တောက်ပလာခဲ့ပြီးတော့တစ်ခါမှမလွတ်ခဲ့ဘူးတဲ့အရာတစ်ခုကိုပြုလုပ်လာခဲ့ပါတယ်။ဒါကတော့သူ့ရဲ့သမီးမိန်းကလေးတွေကိုနဗန်းသက်တဲ့အာကစားပညာကိုသူကိုယ်တိုင်မလေ့ကျင့်ပေးပြီးတော့ရွှေတစိတ်ဆုရအမျိုးသမီးနဗန်းသမားတွေဖြစ်အောင်လို့လှုပ်ပေးဖို့ပဲဖြစ်ပါတယ်။ဒီလိုရှင်ကမိမိရွယ်ချက်တွေကိုရှောင်လန်းဖို့ခက်ခဲနေရှာတဲ့အိန္ဒိယနိုင်ငံကပြိနှိပ်ထားတဲ့အမျိုးသမီးတူကြီးကိုညီညွတ်ပါတယ်လို့အမေခန်းကဆိုခဲ့ပါတယ်။နံပါတ်6 No one killed Jessica
ကျစီကာဆိုရဲမော်ဒယ်ကောင်မလေးကလူကောင်နဲ့အထက်တန်းလွှာရီတက်တဲ့ပါတီပွဲတစ်ခုရဲ့အရှက်ပါမှာအလုံးလုံးနေခဲ့တဲ့သူတယောက်ပါအဆိုပါပါတီညမှာပဲလူချစ်လူခင်ပေါ်များလှတဲ့ကျစီကာဟာလူတွေရှေ့မှာပဲတနက်နေ့အပြစ်ခံလာရပြီးတော့တိတ်ဆုံသွားခဲ့ပါတယ်အဆိုပါလူတန်းမှုကိုစစ်ဆေးရမှာတော့ပါတီမှာလူပေါင်းများစွာရှိပြီးမျက်မြင်သက်သေများစွာရှိပေမဲ့အမှုဟာကျစီကာကိုဘယ်သူမှမတတ်ဘူးဆိုတ
ဒါပေမဲ့ဂျက်စီကန်ရဲ့တိုက်စုံမှုရဲ့အမှန်တရားကိုဖော်ထုတ်ဖို့အတွက်မီဒီယာသမားလေးတယောက်ရဲ့လက်ချက်နဲ့အဆိုပါအမှုကပြန်လည်နာမည်ကြီးလာခဲ့ပါတယ်။ဒါကြောင့်ဒီစကားကတရားရေးကိစ္စတွေအမှန်တရားအတွက်စူးစမ်းတိုက်ခိုက်ရင်ဆိုင်ကြပုံတွေလူတွေရဲ့ကြောက်စရာကောင်းတာတွေစိတ်တွေအိန္ဒိယနိုင်ငံရဲ့တရားဥပဒေရဲ့ဟာခွက်တွေအားလုံးကိုထောက်ပြသွားခဲ့တဲ့ရုပ်ရှင်ကားတကားလေးဖြစ်
ကျောင်းသားပွားရဲ့ဖြစ်လေဖြစ်တာရှိတတ်တာလေးတွေကိုတဘာဝကြကြမြင်တွေ့ရအောင်မှာပဲဖြစ်ပါတယ်။ကျောင်းသားရဲ့အုံနာကွန်မြူနိုင်စွမ်းနဲ့တီထွင်ဖန်မှုတွေကိုဆက်လက်လှုပ်ဆောင်နိုင်အောင်လှုပ်ဆောင်ဖို့တိုက်တွန်းပေးနိုင်တဲ့ရုပ်ရှင်ကာတကားဖြစ်ပြီးတော့ဘဝရဲ့အခင်မင်းရဆုံးတငယ်ချင်းမိတ်ဆွေတွေဆိုတာအမြင်နဲ့ရှိနေတတ်ပြီးတော့သူတို့ဟာလေဘဝအတွက်အရေးပါနေတဲ့လူတွေလို
ရုပ်ရှင်ကားတွေထဲမှာမြင်နေတွေ့နေကြအချစ်စလန်တွေကနေဖောက်ထွက်ပြီးတော့ရိုက်ကူးသွားနိုင်တဲ့ရုပ်ရှင်ကားတကားကိုပြပါဆိုလို့ရှင်တော့ပါဖီဆိုတဲ့ရုပ်ရှင်ကားကိုညွှန်ဆိုရမှာပဲဖြစ်ပါတယ် Rambia Kapune, Bollywood, Namejo, Minami, Priyanka Chopra, Nayay, Theo Samurigo, Kansas, Tishunime, Selenly to Kuwe Pipari. Rambia Kapuha, Puffy, Lukore, Kali, Tiapi, Theo Santakirawa, Tuha, Tuname, Puffy, Suraga, Lebiro, the Tasakama, Pyota Bene, and Yen Lahantil and Nebe, a set of Piloga, Sakapio Nitan Kere to Tiapa. Priyanka Chopra, Jamilu, Kore, Odisin Klimali, Tiapi, Biro, Tumaga, Chandare, a Popi, Duye, a Muri, Alungu, Yashi, Takebare. ဘာဖီဟာဆွန်အာနာမကြာကောင်းလေးတယောက်လို့ဆိုပေမဲ့ညင်ရင်ရှင်ပြီးတော့အရာရာကိုတင်းနားလေနေခဲ့တဲ့သူတယောက်ပါသူတင်းနားလေခဲ့တာတွေထဲမှာအချစ်တွေလည်းပါဝင်နေခဲ့ပါတယ်ဘာဖီနဲ့အော်ဒီဇင်ကလေးမလေးဂျမီရူဟာငယ်တငယ်ချင်းတွေဖြစ်ခဲ့ကြပြီးတော့တခုတော့ရုပ်ရှင်ရဲ့အလှည့်ပြောင်းမှာတော့ဘာဖီဟာချမ်းသာတဲ့ဂျမီကိုပြန်ပြီးဆွဲခဲ့ပါတယ်ဒီအချိန်
Maro Buffy, a poor Marty Marie, a late young need to cooby to cook set type Pilagabare. Buffy Yoshinga, Timnit, Tapway Yoshinkari Lema, Bobo Babane, Sichi Nuwe Yatago, Tita Bok, Kansaya, Mizime, Yoshinkaragawe Pipare. Namanikara Piki Piki Yoshingaro, a Uwara Swari, Mayuni Jango, the Yohane Yagutari, Yoshinkaragawe Pipare. Amyana Yamashi, take an ayah to cook a drink of Paganya, Tienji, Taku Sigane, Ludia Senakere. Duma Balagaro, Levima Tessentare, a singer, a wine piali, Tabia Pibiro, A Yaliga, two yingo, Sapi made Yatukuwe Pipari, Kabani Boyashi are eating a Sapido, Ludari, a few moon, Nitaimbo, Pioso Bonigo, a Sahani Lila thing, Gayabiro, Nale Mutawe, Namale Mutawane, Satin Gavari, Pigayoshinga, Leshikabajima, Nitaini, Ludari, Alumia Titi Muri Poma, a ta and Nitukugani, Jaipia, Donaine, Yushin Karaka Pipiro, Chitu Muri, Nyaya Shitare, Yushin Kagam Tagawa, ဒီပြင်ဘာသာရေးနဲ့ပတ်သက်ပြီးတော့ဝေဖန်ထောက်ပြသွားခဲ့တာတွေလူတွေရဲ့အဆုံးမသတ်နိုင်တဲ့လောဘဒေါသမောဟအမှားယွင်းတွေကိုမိမောင်းထုတ်ပြနိုင်ခဲ့တဲ့ရုပ်ရှင်ကာရကဝဲဖြစ်ပါတယ်။ပြီးခဲ့တဲ့ထူးဆန်းတဲ့လူသားတယောက်ဖြစ်နေခဲ့ပြီးတော့သူ့အကြောင်းကိုရိပ်မိသွားတဲ့သတင်းနောက်မှနေတယောက်ပေါ်လာခဲ့ပါတယ်။နောက်ဆုံးမှာတော့ပြီးခဲ့ကကမ္ဘာမြေကိုရောက်ရှိစဉ်ကပါလာခဲ
Time is special ဆိုတဲ့နာမည်နဲ့လူသိများခဲ့တဲ့ရုပ်ရှင်ကလည်းတခါကြည့်ပူပြီးသွားရင်တော့တသက်မမေ့နိုင်စရာအခြေအနေဖြစ်သွားစေမဲ့ရုပ်ရှင်ကားတကားပါဒီဇကားထဲမှာစာဖက်ရခက်နေတဲ့အီရှန်တယောက်ဟာစာတော်မှရှေ့ရောက်မယ်လို့ယုံကြည်ကြတဲ့မိဘတွေနဲ့ထိတ်တိုက်အင်ဆိုင်ခဲ့ရပါတယ်မိဘတွေဟာအီရှန်လေးရဲ့ဘဝအတွက်ပညာရေးကိုစိတ်ပူနေခဲ့ပြီးနာမည်ကြီးလာပါတယ်ဆိုတော့ကျောင်းတစ်ကျောင်းစီကိုတော့ရောက်အနန္တကအစဒီရုပ်ရှင်ကအစာပြူလာခဲ့ပါတယ်ဒီရုပ်ရှင်ထဲမှာတော့အီရှန်ဟာစာသင်ကြားဖို့ခက်ခဲနေပြီးလူတိုင်းရဲ့ဘေးကိုရောက်ရှိနေတဲ့ကလေးငယ်တယောက်ဖြစ်မြင်တွေ့ရမှာပါအမေခန်းကတော့ကလေးတွေကိုစာသင်ကြားရမှာစာကိုယ်တော်မကစိတ်ကိုပါသင်ကြားပေးတဲ့ဆရာတယောက်ဖြစ်မြင်တွေ့ရမှာပါကလေးတွေရဲ့စိတ်ဟာထူးခြားတဲ့စိတ်အခြေအနေဖြစ်ပြီးလူကြီးတွေအတွက်ချက်ချင်းနားလည်နိုင်ဖို့ဆိုတာကခက်ခဲလာပါတယ်ဒီရုပ်ရှင်ဟာကလေးတွေရဲ့စိတ်ပိုင်းဆိုင်ရာအခြေအနေနဲ့သူတို့လေးတွေရဲ့သဘောတဘာဝကိုချီးကျူးထားတဲ့ရုပ်ရှင်ကားတကားဖြစ်တာကြောင့်ကလေးရှိတဲ့မိဘဖြစ်သူတိုင်းကြည်တဲ့ရုပ်ရှင်ကားတကားလေးဖြစ်ပါတယ်ဒါပြင်ရုပ်ရှင်ရဲ့စက်သိန်းခန်းကိုရောက်လာတဲ့အချိန်မှာတော့မျက်ရည်မကျတော့မျက်ရည်ဝေလာစေမှာတော့အမှန်ပါပဲဒီရုပ်ရှင်ကိုကြည့်ပြီးသွားတဲ့အချိန်မှာတော့သွားခေါခေါနဲ့ချစ်စရာကောင်းတဲ့အီရှန်လေးကိုချစ်မိသွားမှာတော့အသေးချာပါပဲကဲအခုပြပြပေးသွားတဲ့ Bollywood ဇာတ်ကားတွေကတော့သင်္ကေတကရွေးချယ်လိုက်တဲ့ဇာတ်ကားတွေပဲဖြစ်ပါတယ်အခြားပြပြပေးဖို့ကြံထားတဲ့ဇာတ်ကားတွေရှိမယ်ဆိုရင်လည်းဗီဒီယိုလေးရဲ့အောက်မှာပြသပေးကြပါဦးနော်